စံပါဝင်အခြေခံစားတော့ကုံစင်းလုံး၏အစမတန်မြင့်တက်နေတာဟ။စီးပွားရေးလုပ်ငန်းရှင်တွင် ਨੇ ငွေကြေးဈေးကစားသူတွေကြောင်းဖြစ်တယ်လို့စက်ကောင်စီဘကအပြစ်ဖို့ခဲ့ပါတယ်။ပြီးခဲ့တဲ့ August လ22ရက်နေ့ကပြုတ်လွတ်တဲ့22ချိန်မြောက်စက်ကောင်စီရဲ့သတင်းသာရှင်နေမွဲမှာကုံစင်းလုံးကြိမြင့်မှုပြက်ဒနာအတွက်မေခွန်းအချိန်ချိန်ထုတ်ခံရတဲ့အပေါ်စက်ကောင်စီဘကလုပ်ငန်းရှင်တွေကိုအပြစ်တင်ခဲ့တာပါ။ စက်ကောင်စီကတော့သူတို့လက်ထက်မှာကုံစင်းလုံးအစမတန်မြင့်တက်လာမှုကိုဝန်ခံခဲ့ပေမဲ့အကြောင်းရင်ဟာနိုင်ငံတကာရဲ့ပိတ်ဆို့အေးအေးမှုငွေကြေးစည်းကစားသူတွေနဲ့စီးပွားရေးလုပ်ငန်းရှင်တွေကြောင့်ဖြစ်တယ်လို့အပြစ်တင်ပြောဆိုလာတာပါစီးပွားရေးလုပ်ငန်းရှင်တို့ကတော့ကုံစင်းလုံးမြင့်တက်လာမှုဟာမြမငွေကြေးတန်ဖိုးဆက်တိုက်ကျဆင်းမှုအပေါ်စက်ကောင်စီဘက်ကမထိန်နိုင်တာနဲ့ကုန်သည်ကြီးအခက်ခဲရကြအောင်အတိတ်ကသက်ဆိုင်နေတယ်လို့ထောက်ပြပါတယ်

浙江是了得嘛？三百万这个沙头港谁能拿下？必须得美国、南宋 <don>、东沙港的雷山尼巴提，谁能控制了呗？ ရေပိုးပေါ်ဆမ်းမွေးတိတ်ကိုပင်စက်တသိန်းခွဲကျော်သည့်စေနှုံမြင့်တက်နေတာပါလက်ရှိဖြစ်ပေါ်နေတဲ့ကုံစင်နှုံကြီးမြင့်မှုနဲ့နိုင်ငံသားတွေမြင့်တက်လာတဲ့ပြဿနာကိုဖြေရှင်းဖို့ကော်မတီရေဖွဲ့စည်းဆောင်ရွက်နေတယ်လို့သက်ကောင်စီဘက်ကပြောဆိုထားပါရ။ငွေကြေးသုံးတတ်သူလဲဖြစ်တဲ့ရန်ကုန်တိုင်းလွှတ်တော်ကိုစားပြုကော်မတီ CRYH အဖွဲ့ဝင်ဦးတင်လွင်ကတော့သက်ကောင်စီကကုံစင်နှုံကြဆင်းစေဖို့ twinning short charta နဲ့ ပိုကုံတမားတွေရဲ့ပိုကုံရှာငွေတွေကိုလိုက်လံထိ ंछ ုံနေပြီးမြဲအလုံးမဖြစ်ဘူးလို့တုံသက်ပါတယ်ကျွန်တော်တို့နိုင်ငံရဲ့ခြေမြေကငကူတွေကကိုဟိုနေရှင်လိုအပ်ချက်ပေါ့နေရှင်လိုအပ်ချက်တဲ့မှာကျွန်တော်တို့ကဟို twin group ကိုကျွန်တော်တို့ကဟိုအားပြဝရဲ့နိုင်ငံပဲဖြစ်တယ်ကျွန်တော်နေရှင်လိုအပ်ချက်မှာလအောင်စားဆီရအစပေါ့နော်ခြေကစားကုန်အစအိတ်ပေါ့နော်ဟိုကျွန်တော်တို့ကဟို twin group လိုအပ်ချက်ရှိတယ်အဲ့တော့ကျွန်တော်ကကရွယ်ဖို့ပေါ့နော် ကော်ဝုတ်တဲ့ဒီချင်းတွေကိုသူကကုစားရဲ့အနေနဲ့သူကဟိုဥစားခဏအတွင်းငုံကိုဟိုဥစားချော့ချလို့လုပ်တယ်အတွင်းငုံကိုကန့်တတ်ချက်တွေလုပ်တယ်အဲဒါပေမဲ့အခုနောက်ဆုံးဆောင်ရတဲ့မူကလဲတော်လေးကိုထုတ်ဖေးပြီးတော့လိုင်းနာကိုခက်ပြီးတော့ပုံသေးကြီးဒီပို့ဘုံငုံအရှေ့နဲ့အတွင်းငုံအရှေ့ကဒုက္ခရောက်နေပြီးတော့ဒီကျွန်တော်ရန်ရဲတခုလုံးကနှီး꿰ပြီးတော့လုံးမဖြစ်ဘွားအဲ့အခြေအနေ ကုံစင်းလုံးမြင့်တက်မှုကိုညီမျိုးဆုံသုံးပြီးလှုပ်ဆောင်သွားမယ်လို့စက်ကောင်စီကသတင်းစာရှင်းလင်းပွဲမှာပြောဆိုပြီးနောက်တနေ့ဖြစ်တဲ့ဒီနေ့အော်ကက်စလာ၂၃ရက်နေ့မှာတော့ရွှေဒေါ်လာဘတ်အပါဝင်အခြေခံစားတောက်ကုံဈေးနှုန်းတွေချက်ချင်းဆိုသလိုဈေးနှုန်းထက်တက်လာတယ်လို့ကုန်သည်တွေကပြောပါရီကုံစင်းလုံးအစမတန်မြင့်တက်လာမှုဟာစက်ကောင်စီရဲ့စီမံခန့်ခွဲမှုနဲ့မူဝါဒအမှားတွေအပြင် ငွေဆက <cu> ်ကူအသည့်ထထွေမှုမြမငွေတံမကြဆင်းမှုတွေကြောင့်အ धिक အသက်ဆိုင်နေတဲ့အတွက်စီဝိုင်းလုပ်ငန်းရှင်တွေကိုအပြစ်ဖို့ရုံးနဲ့ကုံစင်းလုံးကြဆင်းလာမှာမဟုတ်ဘူးလို့လုပ်ငန်းရှင်တွေကဝေဖန်ထားပါသေးတယ်။ကုံစင်းလုံးအစမတန်မြင့်တက်လာတဲ့အတွက်အခြေခံပြည်သူတွေဟာဝင်းငွေထုတ်ဝင်မမျှတဲ့ပြဿနာကြောင်နေဝန်တထွာတိုက်ပွဲတွေမှာအလူးလဲခံစားနေရပြီးငတ်မို့ခေါင်းပါမှုဘေးဒဏ်နဲ့အကျုံးရမဲ့ကိန်းဆိုင်နေတာပါ